ပြီးတာပါနော်အဘူအဲ့ဒါတကယ်ကြီးလေးပါအဖလာကိုတာပါသိလို့ရတာဒီနေပါလေလိုက်ပါနော်တော့ပေါ့ကျွန်တော်တို့တကယ်ကြီးခဏဆောင်နေပါအောက်ထဲလေတော့ဒါတော့ဝေရတော့မှာဖြစ်ပါတယ်ဒီမှာ၄ယောက်ခဲနေရှိတယ်၃ယောက်ခဲတော့3ယောက်ခဲဘလူး၄ယောက်ပြော3ယောက်ခဲနေရှိတယ်ဘာညာလေးရှိတယ်ဆိုတော့ဒါတော့နောက်ပါရောက်ပေါ်လည်းမသိဘူး A few moments later ခေါင်းကမောင်းဝေသွားတာပေါ့နော်ကျွန်တော်အခုပြန်လာပါပြီကျွန်တော်တငယ်ချင်းနဲ့ကျွန်တော်အထဲထဲရောက်သွားပြီပေါ့နော်ဘာဆက်ဖြစ်မကြည့်ရပါ A few moments later တောက်ရအောင်လေဟာရဲရဲတော့လာရဘာမဒီပါဘူးကွာလေးရှာနေလုံးရောကွာလေးပဲပြောအဲ့လိုနဲ့ပဲကျွန်တော်ကွာလေးပဲပြောရရပါတော့အဲ့ကွာလေးခုနကပြောရမင်းအဲ့နာပါပဲအဲ့တကယ်ကြီးနဲ့ကျွန်တော်တို့လဲဝဲဝါးပြတော့ဟောဒီမှာမင်းနောက်မှာငါယူမယ်ငါယူတော့တရားတော့တယ်ကွာဘယ်တော့ကြောင်အဲဒီကိုရှောက်သွားဟုတ်တာကိုရီးယားနိုင်ငံတစ်ဖက်ရောက်ဒါလေးဒီမှာကီးမဟုတ်ဘူးကွာတော့ရဆိုရပါတယ်ဒီမှာနောက်လဲကြည့်လိုက်ဘယ်လိုလဲရဒီနေရာပြောက်သွားလို့မလားကီလိုတပါလေးလေရဟာရဥပဒေကြီးအဆိုင် What? Bro, what are you talking about, man?
မှာအခဲတွေအများကြီးရှိတယ်ဟဲ့ဒီမှာရငါ့တို့ရဒီမှာပိုးလို့ရတယ်ကိုရဒီပြန်ဟာတော်လေးရပြီတော့ဥပဒေပေါက်လို့ရပြီအကြောက်တယ်အိုက်ကေဝါတော့ပါပြီမီးပွေတာဟုတ်ပါလေဟုတ်တယ်ဘာလို့မကန့်ဝင်လိုက်နားရီပါပြီရေးပါပြီမင်းတော်လေးတော့ငါ့ကိုပြန်ကူလိုက်အေးသေးတာအခက်တည်းတဲ့ကငါပုံးလိုက်အတကားပိတ်တာပါလေဒီခုလေးလိုက်ဒီကဲကိုပေါက်လိုက်ပြီအေးမတရားလေးဖေးရပြသွားခဲ့မှာတော့ကျွန်တော်တငယ်ချင်းတွေကျွန်တော်မဆောက်ဝဲနဲ့လာဦးလာငါ့မှာတကယ်ရှိတယ်ထွက်ကြပါဟာထွက်ကြအဲ့လောက်ကြီးတဲ့သုံးရည်ဒီကောဒီမှာရှာနေတယ်မှာထိုင်လိုက်မှာထွက်လာဘာလို့အေးဒီမှာဒီလိုလာရဒီလိုနေညာကြီးပဲဒီထဲမှာအေးရဲရဟုတ်မီးပွင့်အာမတည့်ရဲ့နဲ့အနီးဟာတော့ဒီနေပြောဆောက်ခွေးလီလာတော့ပဲပြန်ခွေးရဲဘာလို့ပဲလဲလဲကျွန်တော်တို့ဘာဆက်ဖြစ်မယ်ကြည့်လိုက်ပါအတေဝါ
ဒီပါရေ ရေရော